話すから、まあ、ここはかな。いい、そのトレーニングまで、まずまあ、ゆくりまあ、何がチャンネルにやって、何がまじで、修理まで、そう、何がかやたくさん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 、何ပြေဆုံးမှုတွေလည်းရှိလာတယ်ဆိုတော့ကျမတို့အနေနဲ့ကလည်းပဲခုနအမြင်ဒီမှာနှစ်နှစ်ရှိလာပြီဆိုတော့ခါကြတော့နိုင်ငံရေးကဖြစ်ပေါ်တိုးတက်မှုတွေရပါတယ်ရှိတယ်လူသားချင်းစာနာထောင်ထောင်ဆိုင်ရာအခြေအနေကလိုအပ်ချက်တွေရပါတယ်ရှိတယ်ဆိုတဲ့အနေထားတွေပေါ့ဒီ political development အနေနဲ့ပတ်သက်လို့အမြင်ဒီမှာဖြစ်နေတဲ့အနေထားတွေနဲ့ပတ်သက်လို့ဒါ update လုပ်တာမျိုးပို့ပြီးတော့လိုအပ်တဲ့အကူအညီထောက်ခံမှုတွေအားပေးမှုတွေရအောင်လို့မို့လို့ကျမတို့အစီအစဉ်လုပ်ကြတဲ့ visit တွေဖြစ်ပါတယ်ပေါ့ဆိုတော့ပြောရမယ်ဆိုလို့ရှိရင်တော့ဟိုကျမတို့လိုသလောက်တော့မရသေးဘူးဒါပေမဲ့ progress တော့ရှိတယ်လို့ကျမတို့ပြောလို့ဖက်ထနောပုံနဲ့ကချုပ်ကြည့်လိုက်ပါတော့ခုနကကျွန်တော်ပြောတဲ့အတိုင်းယူရိုရဲ့ UK ရဲ့အမေရိကရဲ့ရှိတယ်ကျွန်တော်အင်းချင်းတရုတ်ဘောအထူးသဖြင့်တရုတ်ကကုမ္ပဏီပိုင်းမှာအမေနဲ့တွေ့တာရှိတယ်တရုတ်ကလည်းကစားလာတာတွေ့ရတယ်တရုတ်နဲ့ဆက်ဆံမှုရှိတယ်ပြောရဲဟို response နေတော့နိုင်ငံတစ်ခုနဲ့တစ်ခုနဲ့တော့မတူကြဘူးပေါ့နော်ဆိုတော့ global ဖြစ်ဖြစ်ပါကျွန်တော်တို့ခုန UN ကုလသမဂ္ဂလုံခြုံရေးကောင်စီ resolution ချနိုင်တဲ့အနေအထားမျိုးဟာဟိုကကျွန်တော်တို့အင်းနာချင်းတရုတ်နိုင်ငံရဲ့လက်စီမှာပါပဲနဲ့လည်းပဲဗီဒီယိုသုံးလို့ရတဲ့အနေနဲ့မသုံးသွားဘူးဆိုတော့ကျွန်တော်တို့ကဒါအတိုးတက်မှုတစ်ခုလို့ကျွန်တော်တို့မြင်တယ်ဒီအတွက်လည်းပဲအဲဒီအစိုးရအောင်ကျွန်တော်တို့ကျေးဇူးတင်ကြအောင်ပေါ့လေကျွန်တော်တို့ public leader ပြောကြပါတယ်ဒီလက်ဒီခွင့်ရယူပြီးတော့ကျွန်တော်တို့ပြောချင်တယ်ဆိုလိုတာချင်းနိုင်ငံတွေက publicly engage လုပ်ပြီးဖြစ်စီမလုပ်ဘူးဖြစ်စီမြန်မာပြည်သူလူထုကိုအာဏာပြန်အပ်ရမယ်ပြည်သူအာဏာပြည်သူကိုပြန်ပေးရမယ်ဆိုတဲ့အခြေခံပုံမှာတော့သူရပ်တည်နေတယ်လို့ကျွန်တော်တို့နားလည်လို့ရတာဆိုတော့ခုနကတရုတ်ပေါ့နော်အီရီယာထားလို့ကျွန်တော်အာဆီယံမြေမှာအာဆီယံကိုဥပဒေတည်တက်ပြီး initiative အရင်နဲ့စရပေါ့နော်အဲကာဗွန်နိုင်ငံစရတော့အများကြီးအတိတ်ဖြစ်တော့ဒါပေမဲ့ထိုင်ရတော့ဟိုခုနကဟိုမှာပြောပြလို့တိတ်ဟိုဘယ်လိုခေါ်မလဲအဲ့လိုကြီးမဟုတ်ဘူးဆိုအာဆီယံရဲ့အခုအင်ဒိုနီးရှားဥစားပြီးတခုခုထူချမ်းလာတယ်အရင်တည်းအရင်တည်းအဲ engagement line မှာတော့သူပို့ပြီးတော့ actively engagement လုပ်လာတယ်လို့ကျွန်တော်တို့ပြောလို့ကြားတယ်ပေါ့နော်ဆိုတော့ track မျိုးစုံနဲ့သူသွားနေတယ်လို့ကျွန်တော်တို့နားလည်တယ်အဲခုနပြောသလိုပေါ့နောက်တစ်ခုကထူးခြားတာကသူကရုံးခွက်လို့ညွှန်ခွက်လိုက်တယ်အဲ boy office ဆိုပြီးတော့ပြောတဲ့အခါသူလေယာဉ်မောင်းဆောင်ခါနေပြီးတော့ engagement လုပ်မယ်လို့ကျွန်တော်တို့နားလည်လို့ရတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီ ASEAN employee တွေကနိုင်ငံတိုင်းဝန်ကြီးတွေဆောင်ရွက်ကြတာများတယ်အဲ့တော့နိုင်ငံတိုင်းဝန်ကြီးဆိုတာလည်းငွေတွေကမှသူ့ငွေမူလရှိပြီးသားအလုပ်တာဝန်တွေကရှိထားပြီးသားဖြစ်တယ်သူသဖြင့် Indonesia လိုနိုင်ငံမျိုးဆိုပုံစံမှာဒီ Jordan တို့ဘာတို့မှလည်းပါနေတာမျိုးလည်းရှိသလိုတခြားသူ initiative ယူထားတဲ့တာဝန်တွေလည်းများတဲ့ခါကြတော့သူตู้ปอมาถัดไปแล้วเตี่ยวแท้ဆိုလို့ရှင်ပုံပုံလာมาซိုးတဲ့အတွက်ကြောင့်မလို့ออฟฟิศဖွဲ့ပြီးတော့ဒီ layer like engagement လုပ်ဝင်တဘောမျိုးယူလာတာတော့ကျွန်တော်တို့တွေ့ရပါတယ်ဆိုတော့ပြောမယ်ဆိုတော့ तू အားလုံးပေါ့လေ stakeholder အားလုံးနဲ့တော့ထိတွေ့ဆက်ဆံတယ်ဆိုတဲ့တဘောမျိုးကိုပြင်ဆင်လာတယ်တချို့လည်းတွေ့နေကြတယ်လို့ကျွန်တော်ဒီလိုပဲနားလည်ရပါတယ်ပြောလို့ရတယ်တွေ့လားအရင်မလေးရှားဝင်ကြီးဆိုတော့ဘာလို့ဒီတွေ့လဲအာဆီယံနဲ့ဟုတ်ကဲ့မလေးရှားဝင်ကြီးနဲ့တွေ့ပြပါခုနကဒီ Indonesia ဘက်ကလည်းပဲကျွန်တော်တို့အခြေချက်ပဲရှိတာဟုတ်ဆက်ဒါကတော့ဒါကမှရေးဆက်ဆံမှုနောက်အခုညီနေပါတော့ခုနကကျွန်တော်ဘာဖြစ်မှပြောသွားတာကျွန်တော်ကြားအဓိကလူကြီးစိတ်ဝင်စားတာကတော့ဟိုတခြား community ရဲ့ area ကိုကြည့်နေတာရှိမှာပေါ့လေဆိုမိကပြောတဲ့ NDA ဥပဒေကကျွန်တော်တို့ဒေါ်စင်မောင်လေးလည်းတွေ့တယ်နောက်ဥအောင်ကြည်ညိုလည်းကျွန်တော်တွေ့တယ်ကျွန်တော်နားလည်တယ်လို့ဆိုရင်ဒီအကူအညီတွေပေးဖို့အတွက်ဆွေးနွေးနေတယ်လို့အဲ့လိုနားလည်တာပေါ့နော်ဆိုဘလောက်ညာလက်တွေ့ဖြစ်လာမလဲပေါ့ဒါဆိုတော့အခု NDA က implementation လုပ်ဖို့လို့ဆိုတော့ budget ဟိုပါလေကာလာတော့မရောက်သေးဘူးပြီးခဲ့တဲ့နှစ်တုန်းကအားတော်မှတချို့မကုန်သေးတာရှိတယ်ဆိုတော့ခု match လာတယ်ဆိုရင်တော့တို့ဟိုပြန်ပြီးတော့စပြီပေါ့နော်စတော့ကျမတို့ကအဲ့ဒီလိုမျိုး channeling လုပ်တဲ့အခါမျိုးမှာကျမတို့တကယ်လိုတဲ့ area နဲ့ပေးဒီမှာရောက်ဖို့လို့ကျမတို့ကဟို advocate လုပ်ရတာပေါ့ဆိုတော့သူပြောတဲ့ list တွေကတော့အများကြီးပဲသိရမလားဆိုတော့ဟိုမှာ democracy promotion ကောင်းစဉ်အောက်ကတွေတို့ risk ဒီလူ့ခွင့်ရေးကောင်းစဉ်အောက်ကတွေတို့အများကြီးပဲရှိတယ်ဆိုတော့ခါကျအဲ့ဒါတွေကကျမတို့ဟိုဆိုတော့သူတို့ပေးပြီးသားရှိပြီးသားဟာတွေကနေတွားနေတာကတော့တမျိုးဒါပေမဲ့တော်လှန်ရေးအတွက်ပေါ့တကယ်လိုအပ်တဲ့နေရာတွေကိုရောက်ရလာပေါ့နော်ဆိုတော့ကျမတို့စီကတွားမှမဟုတ်ဘူးဆိုလိုတာကတကယ်လုံးလုံးနေတယ်ကျမတို့ recommend ပေး recommendation ပေးနိုင်တဲ့အဖွဲ့အစည်းတွေလည်းရှိနိုင်တယ်နော်ဆိုတော့အဲ့လိုပြောချင်တာကတော့ကျမတို့ထိထိရောက်ရောက် channeling လုပ်နိုင်ဖို့ကျမတို့က advocate လုပ်တာဒါ NUG လက်ထက်ကိုဟို budget တွေရမမွေတွေထည့်ဖို့ဆိုတာထက်တကယ်လိုအပ်နေတဲ့စီကိုကျမတို့မှန်ကန်တဲ့ channel ကနေရောက်နိုင်ဖို့ပေါ့လေဒါကိုကျမတို့ advocacy လုပ်တာဖြစ်တယ်ပေါ့နော်ဆိုတော့ပြောရမယ်ဆိုလို့ရှိရင်
ခုနပြောတဲ့ early warning system လို့မျိုးကျွန်တော်တို့ပေါ်ပေါ်တင်တင်တောင်းတာတွေရှိတယ် communication မှာ internet မမီတဲ့ data တွေတော့ပြီးတော့လေယာဉ်တွေဘုံကျဲတာတွေနော်အဲ့တော့အဲ့ဒါမျိုးတွေကအဲ့ဒါတွေကနေအသက်တွေကယ်နိုင်ဖို့ဆိုရင်ဟို early warning system မျိုးနန်းလီတယ်ပဲလေဒေါက်တာမျိုးကိုတော့မှ technical ဘာရအခုကြီးပေးနိုင်တယ်ဆိုလို့ရှိရင်ဟိုအကောက်ွယ်ပေးနိုင်တယ်လို့မြင်တယ်ဆိုတော့ကျွန်တော်တို့processing လုပ်နေတော့ကျွန်တော်တို့ဘက်ကတော့အပြေအဝပြင်ပြီးဘာလုပ်မလဲဘာလုပ်မလဲရလာရင်ဘာလုပ်မလဲဆိုတော့ကျွန်တော်တို့ဘက်ကတော့အစဉ်သင့်ပဲဒါပေမဲ့ခုနဒီ American တဲ့ပြီးတော့ခုဘက်ကနေပြီးတော့ပေါ့နော်ဟုတ်ဟုတ်ဟုတ်ဘလို့ channel နဲ့ပေးလာမလဲဆိုတဲ့ဟာတော့ကျွန်တော်တို့စူးစမ်းရတယ်အဲ့ NDU ကအဲ့သူတို့136ဆန်းမလားတခြားပါတယ်မတူသေး136ဆန်းပဲဆိုတော့ဒါပေမဲ့အဲ့ထဲမှာဒီနှစ်ကထူးခြားတာကတော့ကျွန်တော်ဒီသမရရဲ့လောက်ပိုင်ကွဲပေါ့သမရကနေပြီးတော့မှသူ့လောက်ပိုင်ကွဲကနေပြီးတော့တိုးမြင့်ကြီးတိုးမြင့်လို့ရတဲ့အနေအထားမျိုးရှိတယ်လို့ကျွန်တော်တို့နားလည်ရတယ်အဲ့အဲ့ဒါလည်းရေကောင်းတယ်မတူတဲ့ကိစ္စပေါ့ဆိုတော့ပြောရရင်တော့ဒီ136တန်းကတကယ်ကြတော့ဟို2021ဟိုဘက်ကလည်း136တန်းပဲခုနပြောဆိုတိုးလာတော့မဟုတ်ဘူးပြည်ဟုတ်ဟုတ်ဟုတ်ဒါနဲ့ကလည်းပါပေါ့နော်ဟုတ်ကဲ့ကြည်ရင်းမေးချင်တယ်ပြခုနကကျွန်တော်အလုပ်ဒီကတက်ပွဲတွေဖြစ်နေတော့ပေါ့နော်ခုလီယာတိုင်းပေါ့ခုနည်းနည်းရှိပြီဒီနေ့ဆိုမနေ့ပြန်လို့တုံမင်းနေ့တက်မလို့နေပေါ့နော်ဆိုတော့တက်ပွဲတွေအခုလက်ရှိဖြစ်နေတဲ့တက်ပွဲတွေနဲ့တို့ကလည်းကျွန်တော်2022ခုနပြောတော့ပါတော့ဖရဘယ်လိုခေါ်လဲဆိုဖျက်နေပေါ့နော်တိတိတတ်တာအตาရလာမဲ့အနေပေါ့ဆိုဘယ်လိုပြောလို့ရမလဲကိုလို့ရှိနေတာပေါ့အနည်းဒီနေမှာဟာမိတ်တိုင်းသားတွေပေါ့ခုနပညာတွေမှာထင်းချုပ်ဒေတာတွေကတိုးလာတာကိုတွေ့ရတယ်တိုးလာတာတွေ့ရတယ်ဥပမာကရင်နီလိုဒေတာမျိုးတွေနောက်ပြီးအဲ့ဒီဒေတာမျိုးတွေမှာဒေတာသနာအုပ်ချုပ်ရေးကျွန်တော်တို့ပေါ်ဆောင်လာတဲ့မျိုးတွေတွေ့ရတာဒါတော့မနစ်ပြီးခဲ့တဲ့နှစ်ကနေခါချက်ပေါ့နော်ဆိုတော့အဲ့ဒါတွေတွေ့လာတယ်နောက်တစ်ခုက defector စီပေါ့ defector စီကများလာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တချို့ခါခါတချို့ကလာတွေမှာတန့်နေတာရှိတယ်ဒါပေမဲ့ပြောရမယ်ဆိုရင်တော့ရေဘူးကအပြင်ဒီနှစ်အတွင်းမှာဆိုဒီဖက်တာအရေအတွက်ကတော်တော်လေးပေါ့နော်ထောင်ကနန်းလောက်ကျွန်မအရေအတွက်အတိအကျတော့ကျွန်မမှတ်မိဘူးဆိုတော့ဒီတိတိတတကိုရှိလာတာတွေ့ရနောက်တစ်ခုကဒီတိုက်ပွဲတွေမှာကြာဆုံးတဲ့အရေအတွက်ပမာဏတွေနဲ့ဟိုပေါ့နော်ယာဓူးတွေကိုကြည့်မယ်ဆိုတကယ်တည်ရင်မူလို့လူတက်ရင်မူလို့ပုံကူမျိုးတွေကအစပေါ့နော်ဒီတိုက်ပွဲမှာကြာဆုံးတဲ့အနေအထားမျိုးတွေစီရေးဘက်မှာဆိုလို့ရှိရင်လည်းပဲထည့်ရောက်လာအောင်တွေ့ရတယ်။အဲ့တော့စီရင်ရထည့်ရောက်လာတာနဲ့အမြင်ကျွန်တော်တို့ကခုနဒီဒေတာသနာအုပ်ချုပ်ရေးပေါ်ဆောင်လာတာလို့နောက်တစ်ခုကကြတော့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီနဲ့ public service တွေပေးဖို့ရပါလေ။ကျွန်တော်တို့တွေအခြေခံကြတဲ့လိုအပ်ချက်တွေဖြစ်လာတာပေါ့။ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဒါကတော့စီရင်ရရခုနနိုင်ငံတကာဖြစ်ပေါ်လာတဲ့တန်ခိုးတမန်ကြီးရဲ့တစ်ဖက်မှာလည်းပဲကျွန်တော်တို့မဟာမိတ်တိုင်းရင်းသားတွေနဲ့နိုင်ငံရေးရသဘောတူညီမှုတည်ဆောက်နိုင်စွမ်းတွေတစ်ဖက်မှာလည်းပဲနောက်တစ်ခုကပြည်သူလူထုကလည်းပဲနော်သူတို့ရတဲ့နည်းနဲ့သူတို့ပါနေတယ်။ဥပမာ Simon Strike လို့ပေးစာမျိုးတွေမှာရတဲ့နည်းနဲ့ပြနေတော့နောက်ဒီရန်ကုန်မြို့လိုကိစ္စမျိုးတွေမှာအစားပေါ့တော်တော်ကျင်တာလူလူရဲ့ပေါ့မှုကလည်းပဲကြာတော့ကြာမသွားသေးပဲနဲ့အနေထားမျိုးမှာတော့ဒီစစ်ကောင်စီကရွေးကောက်ဝယ်လုပ်မဲ့ကိစ္စမျိုးတွေနောက်တကောင်စီကောက်မယ်ဆိုတဲ့ကိစ္စမျိုးတွေကောက်မယ်လို့လုပ်လိုက်ကောက်လို့မရလို့ချွေသွားလိုက်ဆိုတဲ့အနေထားမျိုးတွေဖြစ်နေတာတော့တွေ့ရပါတယ်ဆိုပြောရရင်တော့ချင်းဝင်ရှာတော့ကိုယ့်ဘက်ကိုရင်းလာလိုက်သူ့ဘက်သွားလိုက်အဲ့လို balancing တော့ဖြစ်နေတဲ့အနေထားမျိုးဖြစ်တယ်ဒါပေမဲ့တဖြည်းဖြည်းနဲ့တော့ဒီကာလတွေမှာတော့တိုးလာမယ်တည်တာတဲ့ချင်းဝင်ချာတခုကိုယ့်ဘက်ရောက်လာလိမ့်မယ်လို့တော့ကျွန်တော်ပြောမယ်လို့ရပါတယ်ဟုတ်အဲ့ပြန်ကျွန်တော်တို့တော်လိုင်းနေပေါ့နော်တမတော်တော်တမတော်နေလေစစ်တမ်းနဲ့ပတ်သက်ပြီးတော့အထူးအရင်မှစစ်မှောင်ပြုတ်လို့ရှိတယ်စစ်တမ်းရဲ့လူတွေပို့တယ်တော်လိုင်းပေါ့စစ်တမ်းနဲ့ပတ်သက်ပြီးအခုပြောနေရှိဟုတ်ကဲ့ဒါပဲထပ်ပြောရမှာပဲဟိုအမတန်မှတတိရှိတဲ့လူတွေပဲတမတော်တွေဝင်ကြတာလို့ကျွန်တော်တို့နားလည်ကြတာအဲ့တော့ဒီတမတော်တွေဝင်ရတဲ့ရည်ရွယ်ချက်တွေကိုပြန်သုံးသပ်ဖို့လို့လုပ်မယ်လို့ကျွန်တော်မြင်တယ်အခုဒီတမတော်သားတွေဟာတကယ်ဘယ်သူအတွက်လုံလုံလို့ကြတာလဲဆိုတော့တက်မတော်တို့အလုံးလုံးနေတာလားဒါမှမဟုတ်လူတူးတယောက်တို့အလုံးလုံးနေတာတက်မတော်တို့အလုံးလုံးနေတယ်ဆိုလို့ရှိရင်ဒီတက်မတော်ရဲ့ moral ကဘယ်လိုအနေထားမျိုးရှိနေပြီတက်မတော် ਨੇ ပုံမှန်ပြည်သူကမြင်နေတဲ့အမြင်ကဒါတမိုင်းနဲ့ရှောင်းမှာအဆိုးဆုံးကာလဖြစ်နေပြီတိုင်းသားတွေနဲ့ကြည့်မှာမဟုတ်တော့တကယ်ဘာမှ majority ကိုယ်တိုင်ကဒီတက်ကိုပြန်ပြီးတော့တော်လှန်နေကြပြီ reform လုပ်ဖို့လုပ်ရအောင်လေဆိုတဲ့အနေထားမျိုးကိုဖြစ်သွားပြီပေါ့နော်ဒီလိုအနေထားမျိုးမှာဒီတော်လှန်ရေးတွေကတော့ကျွန်မမြင်နေတာတော့ကိုယ့်ကိုယ်ပြန်ပြီးတော့တော်လှန်ကြဖို့လိုတယ်တက်မတော်သားတွေကိုကျွန်မတော့တိုက်တွန်းချင်တယ်ဒီကုချုံနေနဲ့အဲ့တော့ခုနကကျွန်တော်အထက်မှာဘုရတက်ွက်တွေဖြစ်နေတော့เนาะပြည်ရလူတွေနဲ့ဘလော့ကူညီနေတယ်ဘုံမှာဒီရလူတွေကပြောတယ်เนาะနိုင်ငံချင်းဝန်ကြီးဟောကိုဝင်းမင်းတို့ပါတော့နိုင်ငံတကာမှာသွားပြီးတော့စီဝလို့ဆုံးနေပေါ့ဒါပေမဲ့ဟိုအခုဖြစ်နေတာသိနေတာနေစင်ပဲနိုင်ငံတကာအမရဘူးเนาะဆိုတော့အမရပဲဖြစ်နေတယ်ဒီလိုနိုင်ငံချင်းဝန်ကြီးနဲ့ဘယ်လိုပြောချင်လဲနောက်ဒီကုချုံအပိစတော့ဟုတ်ကဲ့ဆိုတော့ကျမတို့တိုင်းပြည်ရဲ့လွတ်မြောက်မှုကိုကျမတို့ပဲလုပ်ရမှာဆိုတော့ဒါတဘာပါမယ်ဘယ်သူမှတော့ဒါပြီးတော့ဟုတ်ပါတော့အနည်းနာခံပြီးကူညီမှာမဟုတ်ဘူးကိုတိုင်းပြည်ကိုတည်ဆောက်တဲ့အခါမှာကိုတိုင်းပြည်သားတွေရဲ့အသက်သွေးချွေးတွေနဲ့ပဲတည်ဆောက်ကြတာဖြစ်ပါတယ်ဆိုတော့ကျမတို့ဒီဒေါ်လာရေးကအောင်မြင်ရင်ကျမတို့ဒေတာတွေမှာရောကဘာမှာရောအမတန်မှ unique ဖြစ်တဲ့နမူနာယူရမယ်ကဘာကအားကြရမယ်ဒေါ်လာရေး
ဖြစ်လာမှာဖြစ်တယ်ပေါ့နော်ဒီလိုလိုလို့ဖြစ်အခုကိုကိုတချို့နိုင်ငံတွေကခေါင်းဆောင်တွေကထုတ်ပေါ်ပြီးတော့ချီးကျူးနေကြပြီဒါမြန်မာပြည်သူတွေရဲ့ရည်စွန်းတက်တည်နဲ့ဒီလွတ်လပ်မှုနဲ့တရားမျှတမှုအပေါ်မှာမမောမှုဒီမိုကရေစီအရေးပေါ်မှာနှိမ့်ယုတ်လောက်ကန်မှုတွေပေါ့နော်ဒီအပေါ်မှာထုတ်ပေါ်ပြီးတော့ဟိုအသိမှတ်ပြုလာရတဲ့အနေအထားဖြစ်လာတယ်လို့ဒါအောင်အောင်မြင်တဲ့အထိသာကျမတို့ကြံ့ကြံ့ခံပြီးဆက်ရှောက်နိုင်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံရဲ့ပြည်လဲထူထောင်ရေးကာလဟာအမြဲတမ်းဂုဏ်သိက္ခာရှိရှိနေပေါ့နော်သွားနိုင်မှာဖြစ်တယ်ဆိုတာမျိုးတော့အော်ဒီမှာအားပေးခြင်းတကယ်လည်းဖြစ်လာပါလေအားပေးခြင်းလို့ဒီစကားပြောတာမဟုတ်တကယ်ဒီအနာဂတ်ကိုမျှော်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ပေးဆက်ရတာတွေဟာဒီအနာဂတ်ကိုမျှော်ပြီးတော့ကြည့်လိုက်တာဒီပေးဆက်ရတာတွေပေးဆက်ရကျွန်တော်နဲ့တယ်လို့အနေထားမျိုးကြောင့်ဆက်ယုံမှလည်းဖြစ်မယ်ကျွန်တော်တို့ရှော့လိုက်ရင်ဒါအရှုံးဖြစ်သွားပြီအဲ့တော့ကျွန်တော်နိုင်အောင်ဆက်သွားမှဒါလည်းရင်ကျွန်တော်တို့ပေးဆက်ရကျွန်တော်နဲ့လိမ့်မယ်လို့ကျွန်တော်တို့ပြောခြင်းတယ်ဒါကြောင့်မို့လို့ဆက်လက်ပြီးတောင်းခံပေးကြပါကျွန်တော်တို့အမတန်ကုန်သိက္ခာရှိတဲ့နိုင်ငံသားတွေအနေနဲ့ရောကုန်သိက္ခာရှိတဲ့နိုင်ငံတနိုင်ငံအနေနဲ့ရောဒေတာရင်းမှရောကမ္ဘာမှာပါထူထောင်နိုင်မှုအခွင့်အရေးအနေနဲ့ရှိနေပါတယ်လို့ကျွန်မအနေနဲ့အားပေးချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပြုတယ်ပါကျေးဇူးပြုပါ